လွတ်တော်ကိုယ်စားလှယ်လောက်ကျန်တပ်ဖြတ်ခံရခြင်းနဲ့ပတ်သက်ပြီးကချင်ပြည်နယ်ပြည်သူ့ပါတီကအကြံဖက်လုပ်ရအောင်ရှုံချကြောင်းထုတ်ပြန်ကြညာထားပါတယ်။ဒီခေတ်ရွှေကောက်ပွဲမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီမှကိုစားပြုဝင်ရောက်ရှယ်ပြိုင်ပြီးအနိုင်ရရှိထားတယ်။လွတ်တော်ကိုယ်စားလှယ်လောက်ကျန်တပ်ဖြတ်ခံခြင်းနဲ့ပတ်သက်ပြီးထုတ်ပြန်ခဲ့တာဖြစ်ပါတယ်။ အခုလိုတနက်နဲ့လှုပ်ကြံနေဆိုတာမျိုးကတော့မကောင်းဘူး။နိုင်ငံရေးလှုပ်နေတဲ့သူတွေကိုအခုလိုအကြမ်းဖက်လှုပ်ရက်မျိုးနဲ့လှုပ်နေတာကနောက်အတွက်လည်းမကောင်းနိုင်ပါဘူး။နိုင်ငံရေးကိုနိုင်ငံရေးသဘောအရပဲရှင်းတာကောင်းပါတယ်။လက်နက်အားကိုနဲ့လှုပ်တဲ့လှုပ်ရက်တွေကိုကျွန်တော်တို့ပါတီအနေနဲ့ကလည်းပြင်းပြင်းထန်ထန်ရှုတ်ချပါရလို့ကချင်ပြည်နယ်ပြည်သူ့ပါတီ KSPP မှဒုတိယဥက္ကဋ္ဌအူအောင်ခန်းကပြောပါတယ်။KSPP အနေနဲ့အကြမ်းဖက်လှုပ်ရက်တွေကိုရှုံချပါကြောင်းနဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်နဲ့တကွာ ကျန်ရစ်တော်မိသားစုနဲ့ထက်တူဝန်းနေရပါကြောင်းပါတီကနိုဝင်ဘာ23ရက်နေ့ရက်စွဲနဲ့ဝန်းနေကြောင်းတဝင်လွှာကိုထုတ်ပြန်ခဲ့တာဖြစ်ပါတယ်။အဲ့ဒီဖြစ်စဉ်အတွက်အခြားတိုင်းနဲ့ပြည်နယ်တွေရှိတိုင်းသားပါတီအချို့ကလည်းအကြမ်းဖက်လှုပ်ရက်အတွက်ကန့်ကွက်ရှုတ်ချကြောင်းထုတ်ပြန်ခဲ့ကြပါတယ်။